ကျွန်တော်တို့ပြည်သူတွေနဲ့ဒီမိုကရေစီအတူချစ်တဲ့ပုံပြင်ဆင်နေတာကြွေးကြော်နေတာတွေ့ပါတယ်ကျွန်တော်တို့ယုံကြည်ကြပါတယ်